မြန်မာနိုင်ငံအတွက်တာဝန်သိယင်းနှိမ့်နှံမှုတွေအကောင့်ထဲဖော်ရင်မြန်မာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်အောင်အမေရိကန်ကုမ္ပဏီကြီးတွေကတွန်းအားပေးကူညီနေပါတယ်လို့အမေရိကန်ကုသရေးဝန်ကြီးဝန်ကြီးပန်နီ ဖရစ်စကာကပြောဆိုလိုက်ပါတယ်အမေရိကန်ပြည်ထောင်စုနဲ့မြန်မာနိုင်ငံအကြားကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုတွေထိထိရောက်ရောက်တိုးမြင့်ဆောင်ရွက်နိုင်ဖို့ရန်ကုန်အမေရိကန်တန်ယုံမှာအမေရိကန်ကုသရေးဝန်ကြီးဝန်ဆောင်မှုလုပ်ငန်းရုံးကိုလည်းဖွင့်လှစ်လိုက်တဲ့အကြောင်းမြန်မာနိုင်ငံမှာရောက်နေတဲ့ဝန်ကြီးဖရစ်ကာကကြေညာခဲ့တာပါမြန်မာဆိုရတာဝန်ရှိသူတွေနဲ့တွေ့ဆုံစင်မှာတော့အခြေခံအဆောက်အုံတိဆောက်ရေးကအဆစင်ခေါ်နေတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးတော့အမေရိကန်ပြည်ထောင်စုကရင်းနှီးမြှုပ်နှံနိုင်ရေးကိစ္စတွေကိုပို့ပို့လင်းလင်းဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်လူငယ်တဲ့နှစ်အနေငယ်အတွင်းမြန်မာနိုင်ငံမှာနိုင်ငံရေးပြုပြင်ပြောင်းလဲမှုတွေဖော်ဆောင်လာခဲ့ခြင်းကစလို့မြန်မာပေါ်တန်ခတ်အရေးယူမှုအတော်များများကိုအမေရိကန်ပြည်ထောင်စုကရှော့ပေါ်ပေးခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံအမျိုးသားစီမံကိန်းနဲ့စီးပွားရေးဖွံ့ဖြိုးမှုဝန်ကြီးဌာနရဲ့စာရင်းအရအမေရိကန်ကုမ္ပဏီတွေရဲ့မြန်မာနိုင်ငံအတွင်းတိုက်ရိုက်ရင်းနှီးမြှုပ်နှံမှုဟာ 243.6 တန်းရှိတဲ့အကြောင်းဧပြီလ 30 ရက်နေ့ကသတင်းထုတ်ပြန်ထားပါတယ်။အမေရိကန်ကုသရေးဝန်ကြီးဝန်ကြီးပန်နီ ဖရစ်ကာဟာသမ္မတဦးသိန်းစိန်ပြည်ထောင်စုလွှတ်တော်နားရဲကသူရဦးရှိမန်းနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါန်ဆန်းစုကြည်တို့ကိုမနေ့ကနေပြည်တော်မှာတွေ့ဆုံခဲ့ပြီးတော့ဒီကနေ့မနက်ပိုင်းမှာတော့မြို့မအလူလူအခြေပြုအဖွဲ့အစည်းတွေနဲ့ရန်ကုန်မှာတွေ့ဆုံခဲ့ပါတယ်ရှင်မြန်မာနိုင်ငံမှာလူငယ်တဲ့နှစ်ပေါင်း30ကျော်ကမြောက်ကိုရီးယားတရှိုးတွေရဲ့တိုက်ခိုက်မှုကြောင့်သေဆုံးသွားခဲ့ရသူတွေအတွက်အမတ်တရဂုံပြူတဲ့ဗိမာန်တစ်ခုရန်ကုန်မြို့မှာဒီကနေ့ပဲဖွင့်လှစ်လိုက်ပါတယ်။ရန်ကုန်မြို့အာဇာနီကုန်းကအခမ်းအနားကိုတော့ကျောင်းကိုရီးယားနိုင်ငံသားရေးဝင်ကြီးဟွန်ပြွန်စင်းနဲ့တိုက်ခိုက်မှုအတွင်းမှာသေဆုံးခဲ့ရသူတွေရဲ့မိသားစုဝင်တွေတက်ရောက်ခဲ့ကြပါတယ်။1983ခုနှစ်အောက်တိုဘာလမှာအဲ့ဒီချိန်တုန်းကတောင်ကိုရီးယားသမ္မတဖြစ်သူချန်တူဝမ်ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့ကိုရန်ကုန်မြို့ကအာဇာနီကုန်းမှာမြောက်ကိုရီးယားတရှိုးတွေကဘုံခွဲတိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်။တက္ကမှုအတွင်းမှာသမ္မတထိခိုက်မှုမရှိခဲ့ပေမဲ့လို့တောင်ကိုရီးယားအဆင့်မြင့်အရာရှိတွေအပါအဝင်လူ18ဦးသေဆုံးခဲ့ပြီးတော့50နီးပါးထိခိုက်ဒဏ်ရာရရှိခဲ့တာပါဒီကနေ့ရန်ကုန်မြို့မှာဖွင့်လှစ်လိုက်တဲ့အောက်မေ့ပွဲဂူဘိတ်မန်ရှိက၅ဘီအမည်ရှိတဲ့ကြောက်ပြားပေါ်မှာတော့သေဆုံးသွားသူတွေရဲ့အမည်တွေကိုကပီးတင်ရေးထိုးထားပါတယ်မြောက်ကိုရီးယားတရှိုးတွေရဲ့တိုက်ခိုက်မှုအပြီးမှာတော့မြန်မာနိုင်ငံကမြောက်ကိုရီးယားနဲ့တပ်တမန်အဆက်အသွယ်တွေကိုလည်းဖျက်တောက်ခဲ့တာပါတမဲလေလုံခဲ့တဲ့2008ခုနှစ်ကစလို့တရားဝင်တပ်တမန်အဆက်အသွယ်တွေပြန်လည်စတင်ခဲ့တယ်လို့ပဲဒီစစ်ဖက်ဆိုင်ရာအပါအဝင်တိတ်တိတ်ဆိတ်ဆက်ဆံမှုတွေရှိနေတယ်ဆိုပြီးတော့လည်းအနောက်နိုင်ငံတွေကတန်တရားရှိနေကြပါတယ်ရှင်